Hello မင်္ဂလာပါကဲဒီနေ့အင်္ဂလိပ်လို25ရက်နေ့လေးမှာတာယာပြောရှင်သောနေ့လေးဖြစ်ကြပါစေရှင်ကျွန်မကတော့ဒီနေ့မောင်လေးကိုပြေကိုပေါ့နော်တင်နဲ့လိုက်အပ်ပေးအောင်ပေါ့နော်ကဲအဲ့တော့ဖုန်းဝယ်တွေလည်းရှိတယ်တမိပါလေးဝယ်တာလဲ Redmi 40 စီနော် Line 257 40C 8257ဝယ်တာနော်ဒီမှာပါဖုန်းဝယ်လေးတွေနဲ့ဆိုတော့ကဲထားခဲ့ပြီတမိထားခဲ့ပြီနော်ထားခဲ့ပြီအဲ့တော့မောင်လေးကိုအပြေးလိုက်ဖို့မယ်အဲ့ဒါပြေကိုသွားပါပြီကဲတရားကအမေဆန်ဝင်းခေါ်အောင်မယ်ရွှေမြင့်မို့ဒါကတိတ်ကန်စေးရှိရရွှေမြင့်မို့စတိုးပေါ့နော်အကျန်ကိုတို့အမေကြီးဆိုင်မှာစတိုးနဲ့ဆန်းဆက်ပါနော် ပြီးသားပါဘယ်ဘက်ကလဲနင်းမရငါတသိပဲရောနင်းနဲ့ငါနဲ့တရား9000သိဒီဘက်ကိုလေဇမိုင်းမလာတာမမ လူရှင်လေး လူရှင်ကတော့ဦးမှာ အဲ့တော့ခုနကျရှိပြ ရတယ်ရောရောလည်းရောရောလည်းဝင်းဆောင်ကြုံဖို့တော့နည်းနည်းမကြိုက်တာနဲ့ပဲဘုဒ္ဓမာကအားထောက်သွားတယ်သူကဒီလိုပေါ့နော်ဟုတ်တယ်အဲ့လိုကြိုက်တယ်လို့ဆုံးလို့ရတယ်ဒါဟိုဒါလေးတော့ရဥမာပေါ်တာလေပမာလေးပဲရှိအဲ့ဒါငါလေးဒီလိုထောင်ကြလို့ရလားအဲ့ဒါလေးရတယ်ဟုတ်ကဲ့ဒီလေးချုပ်တော့ အဲ့လေဝိတ်ကတော့ရှိရ ဒီဇိုင်းနှစ်မျိုးဒီဇိုင်းနှစ်ခါနော်ဒါကကြတော့သူကထဲထဲမှာသူကဒီပလဲလေးတွေညှပ်တာဒါကတော့ရိုးရှင်းလေးကျွန်တော်ရွှေ့ကြည့်ပဲဟုတ်လေးဖိုးလာတယ်ဘယ်ကလဲညာဟုတ်တယ်တော့ဒီရလေးကတော့အငယ်ကတော့မှာဒါကြတော့မှာရဲ့ဒီလေးကဒီအချိတ်ကြီးရောပတ်တော့ပြီးတော့ပေါ်မှာဟုတ်ပါနော်ဝယ်ပေးခဲ့တယ်အော်ဒါလေးပစိုးလေးတွေအောင်ဟုတ်ချီပစိုးနဝေးတိုင်းဟောဒီပါဟောဒီပါ ဝရတတာယူပြက်ပြီးတော့တို့ပတောင်းကိုသွားပြီးတော့ဒီနေ့စားမယ် သိချီနေရောနေတော့ငါလည်းကြားလာနေတယ်ခုနစိတ်ကူပေါ့ ဒါကတော့အကွေးကောက်များစွာနဲ့ရွှေပုံသားတရားလမ်းပေါ့နော်ကွေးလိုက်ကောက်လိုက်နဲ့ဘိုက်ချောင်းတော့နဲ့အကြိုက်ပါပဲ နားမော်အရောက် ကဲကွေးလိုက်ပြန်ပြီ ကျိုင်းလေးကောင်း ကဲ ဘယ်ဆိုင်ကောင်းလဲဘယ်ဆိုင် ပါပြီ ဘယ်ဆိုင်စားမလဲ ဘယ်မှာစားမလဲဦးတကကိုပဲနေလိုက်သားလားစား ကောင်းတော့လေများ စားမယ် ဘယ်ဆိုင်ခိုင်းမလဲဒီဆိုင်ခိုင်းမလဲဘယ်ဆိုင်ခိုင်း မသိ တူတူပဲနဲ့တူတူ ဘူးပွင့်လာတဲ့ကဲ ဟိုတန်းကျက် ကဲအေယာဝတီမြကြီးနဲ့အတူပေါ့နော်ကဲဆွဲမယ်ဒါလေးကစေးဘဲဥတုံးထုံးစံအတိုင်းလက်ဖက်တုပ်ပြီးရင်ကြက်သားတုပ်ငနီတူတုပ်ရှောက်သီးတုပ်အမကျုံမှုကြော်လေးနဲ့ဆွဲလိုက်ပါအောင်မယ်ရောစားလိုက်ပါပြီ ရတာတော့ က
ကားနေပြီ မသိရင်ဖြစ်ပုံလားဒီမှာထက်လိုက်ကနေထက်လိုက်ဒီမှာရင်းမွဲတွေလဲကြောက် ကဲစားတော့ပြီးပြီဆိုတော့တဲ့ရွှေဘုံသားဖះကိုသွားဖူးလိုက်ပါအောင်မယ်။ကဲမြေခွေးပြင်ကျဲကြီးနဲ့နော် ဒီပေါ်လာဖះကိုသွားဖူးမှာပေါ့နော်စားတော့ပြီးရောက်တော့ဒီမေဆန်းနဲ့ပါလာတော့ဆိုသွားဖူးမယ် ။ Let's go ။အမေရွှေဘုံသားဖះအပေါ်တိန်နေရမယ်ညာ ဒီပေါ်လာတော့လိုက်ရှိတယ်ပေါ်လာလိုက်ဒီမှာ ရွှေဘုံသားရဲ့သွားလိုက်ရွှေတကုံသွားလိုက်နေပါတော့ကဲဒီရွှေဘုံသားဖះကဒါမသိန်းတော့သမီးစားဘွားတော့ကတော့ရောက်တယ်ပေါ့နော်ဒါမရောက်တာဆိုရင်ဒါ17နှစ်ကျော်ပေါ့အဲ့ဒီခါမှပြန်ရောက်ချင်မှာဖះကိုဦးချလိုက်ပါအောင်မယ် ကတော့ဒီရွှေစမုံတော်မှာရှိတယ်မှာတော့မမြစိန်နန်းနန်းပေါ့နော် လိုက်လာလူစု တိုက်ချက်ဟိုဒီကိုကျွန်တော်ကတော့ငူတာ သူကလည်းကျင်းနေပဲကဲရွှေဘုံသားအပြန်မှာမိုးတွေခေါ်လာပါတယ်နော် ဟိုဒီမှာ ကဲကြီးညုံမှာဈေးဝယ်ပါအောင်မယ်ဗီဒီယိုတစ်လုံးဝယ်လာတာပေါ့နော်ကဲဒါလေးက KMD ပေါ့နော်ကွန်ပျူတာစင်တာဒါသူရန်ကုန်မှာတော့လည်းဒီ KMD မှာပဲတက်တာဆိုတော့ဒါရန်ကုန်ကနေရွှေ့လာတော့ပြည် KMD မှာပြန်ပြောင်းတက်တာပါထဲတော့ဝင်သွားမိုးတွေကလည်းရွာနေတယ်သူရလည်းရေစိုးကုန်ပြီကဲဒါလေးကဒါမောင်လေးနေမဲ့အဆောင်ပေါ့နော်ခွာညိုတင်မျိုးသားဆောင်ဒါတက္ကသိုလ်ရှေ့တက်တယ်ပေါ့နော်အဲ့ဒီမှာကဲမိုးတွေရွာနေပါတယ်ပစ္စည်းချအဲ့တော့အဆောင်ရှင်ဒီပါရန်ကုန်ဒီမှာမိုးတွေအရန်သဲနေတော့ပါပဲဆိုင်ကလေးနဲ့လိပ်ပတ်နေတာပါဝိပြန်တော့လားဒီကိုတော့နောက်ကကားနဲ့လိုက်လာဆောင်ရောက်ပြီမလာပြီတို့ကအရင်ရောက်တယ်ဗီဒီယိုကြီးတစ်လုံးနဲ့ရှောက်သွားတယ်ပါဆိုတော့ ကဲတနေ့တာလဲပတ်ပြီးပြန်ပါပြီရှင် ဒါပဲရောက်ပါပြီ ခွညပါမိုးလက်တိတ်သွားတော့တော်သေးရဲ့နော်ဒီမှာဟိုပါတော့တင်တန်းလိုက်ပို့တယ်လူကြီးပြန်ပါလာပါတယ်နော်သူတက်တာတော့ကြီးအိမ်မှာကြံခဲ့လို့ဆိုပြီးတော့ပြန်လိုက်လာပါတယ်ရှင်တော်ပါသေးရဲ့တင်တန်း30ရက်နေ့မှာဆိုတော့နော်ကဲအားလုံးပဲခွညပါ